for you channel ကိုတိရှုပ်လေးလားအားပေးနေကြတယ်ဘွားတို့ငယ်မြင်ညီကောင်တို့များနေတကွာခြားခြားတို့ညီကောင်တို့များလုံးဝမင်္ဂလာပါကျွန်တော်ဒီတစ်ခါမှာတော့ဒီ ကျွန်တော်ဥစားကမှာထုံးစံတိုင်းမှာ ไอ้ห่าก็ดีเกมก็ไซต์ก็เลยเตเตเลยป่ะเนาะเออโมบายเดต้าเนี่ยส่วนใหญ่เรามาตึกไปพยายามไม่ใช่อูเออเล่นก็เราจะ Google page 4 page 3 or 4 chapter members page inside out the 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 inside out
ဒါလေးရမစိုးဘူးပေါ့သူကအတန်နဲ့ဖြေရမှာပေါ့နော်အတန်နဲ့ဟိုမှာအာတနေ့သုံးလေးရွေးစရာတွေပေးထားမယ်အဲ့ဒီမှာမှကိုကဟိုကိုအဖြေမှန်းတက်လို့ကိုကထင်နေဆိုရင်တက်ပေါ့နော်ကိုကထင်တာပဲဖြစ်အတိအကျသိရပဲဖြစ်ဖြစ်ပေါ့အဲ့လိုမျိုးပုံစံမျိုးလေးပဲပေါ့နော်ဆိုတော့အာ screen reader ကတော့ပိတ်ထားရမယ်အင်တာနက်တွေပါရင်မလိုဘူးပေါ့နော်ဒီ inside out ဆိုတဲ့ game နဲ့ကျွန်တော်ဝင်လိုက်မယ်အထဲမှာတော့ तू က blind quest ဆိုပြီးတော့မှပြောင်းသွားတယ်အပြင်မှာတော့အဲ့လိုမျိုး inside out လို့ပဲ तू ပြောတယ်ပေါ့နော်ကျွန်တော်ဝင်လိုက်မယ် okay ဒီမှာအာ continue ပေးရမယ်ပေါ့နော်ဒါကဒီကောင်ကဟိုပေါ့ဒီ game ကကြာပြီဆိုတော့သူကဒီအခု Android version နဲ့ဟိုဘယ်လိုပြောအောင်လဲဒါကအရင်က Android version တွေအတွက်လောက်ထားတဲ့ဟာဘာညာဘောဗျာအဲ့တော့ဒါတိတ်တော့အရင်မကြည့်ပါဘူးဒါပေမဲ့ဒီလိုမျိုးပုံရင်တော့နည်းနည်းတချို့နည်းနည်းကြောင်တာရောရှိတတ်တယ်နော်ရှိတတ်တယ်ပေါ့နော်ဒါပေမဲ့ဒီမှာတော့အဲကျွန်တော်စောက်ကြည့်ရတော့ဘာမှပြဿနာမရှိဘူးနည်းနည်းကြောင်ရင်လည်းပြန်ထွက်ပြီးတော့မှဒါပြန်လှုပ်လိုက်ပြန်ဝင်လိုက်ပေါ့ဗျာအဲ့ဒါဆို okay ပါမှာအဲ့တော့ okay ပေးလိုက်မယ်အဲ့ဆိုရင်ရပြီအဲကျွန်တော်တို့ကဒီမှာ screen reader ကိုပိတ်လိုက်ရမယ်ပြီးတော့အဲဒီ game မှာလိုတဲ့ဟာကိုကျွန်တော်ပြောရမယ်ဆိုရင်ဒီဟိုဟာပေါ့သူ့ပေးထားတဲ့မိကုံးရှိတယ်မိကုံးကိုကြည့်ဖို့ဆိုရင်ဒီ screen ရဲ့အလဲလောက်ကိုလက်နဲ့တစ်ချက်ထောက်လိုက်ရမယ်အဖြေဖြေဖို့ဆိုရင် screen ရဲ့အောက်ပိုင်းလောက်ကိုလက်နဲ့တစ်ချက်ထောက်လိုက်ရမယ်ပေါ့နော်ကျွန်တော်ကတော့အခုဒီ game ကအဓိကဒီမျက်မြင်တွေအတွက်ခုနဂိမ်းမှာလည်းပြောသွားသလိုပေါ့နော်ဒီမျက်မြင်နေတဲ့ဒီအမြင်အရုံအားနည်းသူတွေအတွက်ပဲလောက်ထားတာဖြစ်တဲ့အတွက်ကျွန်တော်ဟိုဟာဒီ screen recorder နဲ့မဖမ်းတော့ဘူးပေါ့နော် recording ကိုလေဆိုတော့အာဒီမှာဒီ screen ရဲ့အလဲလောက်ကိုကျွန်တော်နှိပ်လိုက်မယ်ဒီမှာအာဒီကုန်းပေါ်မှာအမြင်ဆုံးတတဝါဘာလဲပေါ့နော်ဒီမှာတော့တရဝါဒီမှာ၄កောင်ပေးထားတယ်အမြင်ဆုံးတရိတ်ဆန်ပေါ့ဗျာအဲ့တော့အဲ့လိုမျိုးပေါ့ဒီမေကွန်းလေးတွေကိုဖြည့်ပေးရမှာ
which is the fastest animal on land. 1. cheetah, 2. lion, 3. rabbit, 4. horse. အဲ့တော့အဲ့ဒီထဲမှာ 1 2 3 4 ကိုကြိုက်တာရွေးလိုက်ပေါ့နော်ဆိုတော့အဲဒီကျွန်တော်မိကုံးကိုဖြည့်မယ်ဆိုရင် screen ရဲ့အောက်ဘက်ကိုဒီကျွန်တော်ပုံမှန်ဖုန်းကန်တဲ့အတိုင်းပဲကန်မယ်နော်အလိုကန်ထားပြီးတော့ screen ရဲ့အောက်ပိုင်းနေရာလောက်ကိုကျွန်တော်နှိပ်လိုက်မယ်အဲ့ဒါဆိုရင်ဒီ voice type နဲ့ပြောသလိုမျိုးအတိုင်းမျိုးပေါ်လာလိမ့်မယ်အဲအဲ့လိုမျိုးအဲ့လိုအတန်လေးပေါ့လေအဲ့လိုမျိုးအတန်ပေါ်လာလိမ့်မယ်အဲ့ဒီအချိန်မှာကိုက1ဆို1 2ဆို2 3ဆို3ဖြည့်ရုံပဲပေါ့နော်အဲ့တော့အခုဒီမှာဒီမိကုံးကsorry which is the fastest animal on land 1. cheetah 2. lion 3. rabbit 4. horse ဒီမှာခုနမိကုံးကဒီကုန်းမြေပေါ်မှာအမြင်ဆုံးတရိစံပေါ့နော်ဘယ်ကောင်လဲလို့မေးထားတယ်ဒီမှာယုံတို့မှချင်သေးရောအဲ့ကောင်ကြီးပါရဲ့ပေါ့နော်ကျွန်တော်တော့ one ဝင်ရွေးလိုက်မယ်အဲ့တော့ one and ဒီမှာဆိုရင်ဒီမှာ correct answer ပေါ့နော်အဖြေမှန်တယ်ပြီးတော့ your score is 1အမှတ်တမှတ်ရပြီဆိုတော့သူပြောတာပေါ့နော် okay အဲ့တော့နောက်တစ်ခုဆက်ဖြေကြည့်အောင်ဒီမှာနေရဘယ်အထွက်လဲပေါ့နော်ဒါကတော့အားလုံးသိပါတယ်အဲ့တော့ဒီမှာသူအဖြေ၄ခုပေးထားတယ်ဒီမှာဒါကဒီ game ကနည်းနည်းတော့အင်္ဂလိပ်စာ၄ရဖို့လိုတာပေါ့နော်ဒါပေမဲ့နည်းနည်းပါပဲရင်အများကြီးမလိုအဲ့တော့အဲ့လိုမျိုးလေးရရင်အဆင်ပြေတယ်အဲ့တော့ဒီမှာပေးထားတဲ့၄ခုကဒီမှာသူကနေထွက်တဲ့အရက်ကိုအရှင်းနောက်တောင်မြောက်ပေးထားတယ်ပေါ့နော်သူကနံပါတ်4 ace ဖြစ်တဲ့အတွက်ကျွန်တော်နံပါတ်4ကိုပဲရွေးလိုက်မယ် 4 the correct answer is 4 ဒါကြတော့အလိုဝဲပေါ့နော်ကိုက4လို့ဖြေရတာနဲ့အရှိလဲမှတ်ရတာနဲ့ incorrect လို့ပြောတာရှိတယ်မှားတယ်လို့ပြောတာရှိတယ်ပေါ့နော်ဒါကခုနပြောခဲ့တဲ့အတိုင်းဒီ game ကကြာပြီဆိုတော့ကျွန်တော်အခုဒီမှာ Android 11နဲ့ပေါ့နော်တကယ်တော့တွဲတောင်ထွက်နေပါပြီ Android ကအဲ့တော့အဲ့လိုမျိုးဒါတော့ Android version နိုင်လေပိုကောင်းလေပေါ့နော်ဆိုတော့ blue ဖြစ်ပါအဖြေမှန်ကိုကသိရတဲ့အတွက်ဒါဘုသူတ္တတော့ရတာပေါ့နော် okay နောက်နှစ်ခု3ခုလောက်ဆက်ဖြေပြီးရင်ကျွန်တော်ဟိုဖြစ်လိုက်တော့မယ် the first satellite is named after 1. rabbit 2. password 3. Albert Einstein 2 correct answer the right answer is 1. rabbit on that are incorrect ပေါ့နော်တကယ်ဟုတ်တယ်ကျွန်တော် 2 လို့ဖြေလိုက်တာအဖြေက 1 ဖြစ်နေအောင် which is the most populated country in the world 1. india 2. usa 3. china ဒီမှာသူက popular အဖြစ်ဆုံးနိုင်ငံဘယ်နိုင်ငံလဲအဲ့တော့3 correct answer. The right answer is 3. china 对啊 hello 喵 man 1.148 september 2.148 october 3.148 november 4.148 december 3 correct answer. The right answer is 3.148 november man 2 highest mountain in the world 1. mount kailash 2. mount parbat 3. mount everest 4. mount makalu 3 and the correct answer is 2 your score is 2 ဖြစ်သွားပြီ the most popular city in the world is 1. paris 2. london 3. tokyo 4. delhi 3 correct answer the right answer is 3. tokyo the audience situated on the bank of which river question mark 1. panda 2. tisa 3. ravi point 4. brahmaputra ဒါတော့မသိဘူးအဲ့တော့ 2Right answer is 4. Brahmaputra. Ah, my. Who's the father of the nation? 1. Jawaharlal Nehru. 2. Dr. Singh. 3. A.P.J. Abdul Kalam. 4. Mahatma Gandhi. Tu ga ro da ro India thot de ha tin ne wo no. India ne patat de usari a mya song ba de. Mi ko ne a mya song ba de wo no. 2. Dr. Singh. 3. A.P.J. Abdul Kalam. 4. Mahatma Gandhi. 4. Correct answer. The right answer is 4. Mahatma Gandhi.
ဒါခါလေးကြာရင်တော့အဲ့လိုမျိုးပေါ့နော်ဒီ version အရင်နေနေရဖြစ်တဲ့အတွက်ကျွန်တော်တော့ဖြစ်တာရောရှိတတ်တယ်ဒီ solar system မှာဟိုအဖြစ်ဆုံးပေါ့နော်ဒီ solar system မှာအငယ်ဆုံးဂျူပေါ့နော်ဘယ်ဂျူလဲအဲ့တော့ which is the smallest planet in the solar system 1.3 Venus 3.4 Mars which is the smallest planet in the solar system 1.3 Venus 3.4 Mars 2 correct answer the right answer is 1.Venus Venus တဲ့ကျွန်တော်2လို့ဖြေလိုက်တာပေါ့နော် okay အဲ့တော့ဒီလောက်ဆိုရင်တော့ဒီဂိမ်းနဲ့ပတ်သက်လို့အားလုံးနားလည်လောက်ပြီလို့ထင်ပါတယ်ဆိုတော့ပုံစံအလဲရိုးရိုးရှင်းရှင်းလေးပဲပေါ့နော်အရင်ရှုပ်ထွေးရမျိုးမရှိဘူးဆိုတော့အားလုံးသဘောပေါက်လိမ့်မယ်လို့ထင်ပါတယ်အဲ့တော့ဒီ game နဲ့ပတ်သက်လို့လည်းမြင်လေးတွေကို comment မှာရေးပေးခဲ့လို့ရပါတယ်ဆိုတော့တခုခုတင်ဆက်စီရင်တာရှိရင်ပဲဖြစ်ဖြစ်တခုအကြံပြုရင်တာရှိရင်ပဲဖြစ်ဖြစ်လည်း comment မှာရေးလို့ရပါတယ်အဲ့တော့ဒီနေ့ video ကတော့ဒီလောက်ပါပဲအဲ့တော့ဒီနေ့ကျွန်တော်တင်ဆက်ပေးလိုက်တဲ့ video သဘောကျတယ်ဆိုရင် like လုပ်ခဲ့ဖို့နဲ့တခြားတင်ငယ်ချင်းတွေကိုလည်း share ပေးကြဖို့ပြောရင်းနဲ့ပဲကျွန်တော်ဒီနေ့ video ဒီလောက်နဲ့ပဲအဆုံးသတ်ချင်ပါတယ်ကျွန်တော်နောက်နေ့မှာပြန်တွေ့ပါဦးမယ်